နာရတာပေါ့နော်သူတို့တနာရစိတ်ဖြစ်တယ် pressure ကတော့မဝင်ပါဘူးဆိုတော့ဒါတွေကလောကကြီးမှာဟိုလူတိုင်းကြုံရမယ့်ကိစ္စတွေပဲဟိုဒီစဉ်ဝမ်းနေစားအတော်တနာလို့ပေါ့နော်စီးဖြစ်သွားတာပေါ့လေဆိုတော့မင်းကအတော်ဆုံးကိုဖြေတဲ့စကားလေးပေါ့နော်သူလည်းကောင်းချင်တာပေါ့တဲ့ပေါ့နော်ကြည့်မလားသူ့လိုလေးဖြစ်သူတော့တနာကိုကောင်းတယ်လူကြီးတွေကလေစိတ်မကောင်းဘူးမဟုတ်စေလေလောကမတင်ပြတာဘာဖြစ်လဲဆိုတော့ဒီဟိုအဖေရဲ့မန္တလေးကကျမ်းမာရေးရဲ့ဒီရန်ကုန်ကအတော်ရဲ့ကျမ်းမာရေးရဲ့ ਨੇ အရန်ဗျာများနေတာကြောင့်အရန် stress ဖြစ်တယ်ပေါ့နော်အဲ့တော့ဇင်တရားစခန်းသွားဖြစ်တာများတဲ့အရင်ဆုံးပေါ့နော်ဟိုဒါရီယာ problem တော့မဟုတ်ဘူးလူရယ်လို့ဖြစ်လာလို့ရှင်တော့လူလောကမှာဒါကြုံတွေ့ရမဲ့တာဝန်နဲ့ဝတ္တရားတွေပေါ့နော်အခက်ခဲလို့တော့မဟုတ်ပါဘူးဆိုတော့ဒါရီကိုဇင်ရုတ်တရက် handle မလုပ်လိုက်နိုင်ဘူးပေါ့နော်ဆိုတော့အဲ့ချိန်မှာဇင်ကိုဇင် cool down ဖြစ်သွားအောင်ဇင်ဟိုစာဖတ်ဖို့အချိန်ကိုယ့်ကိုယ်ကိုအချိန်ပေးရဲပြီးတော့ဟိုဖျားတရားဘက်နဲ့ပေါ့ကိုကိုကိုအာ recover stage ကိုအရင်ဆုံးလုပ်လိုက်တယ်ပေါ့နော်ပြီးတော့ဇင်လုံးအောင်မဲ့ step ကိုတချင်းတဆင့်ချင်းစီလုပ်နေရဲဆိုချင်မှာဇင်ဒီ social media ကိုလုံးဝမသုံးဖြစ်ဘူးပေါ့နော်ပြီးတော့ဇင်ရဲ့ဒီစိတ်တွေကပုံမှန်မဖြစ်သေးတဲ့အချိန်မှာ social media ကိုသုံးရင်အမှားပါနိုင်တယ်ပေါ့နော် emotional ပါနိုင်တယ်အဲ့တော့ social media မှာ emotional တင်တဲ့အလေးအထောက်ဇင်ကမကြိုက်ဘူးဆိုတော့တင်မင်းမှာဆိုးလို့ပေါ့ဇင်လုံးအောင်တော့မသုံးဘူးဇင်တရားထိုင်နေစာဖတ်တယ်ဒီ problem ကိုဘယ်လို solving လုပ်မလဲစဉ်းစားရပေါ့အဲ့တို့ကြအချိန်ခုယူပြီးတော့ social media မှာဘာမှ active ဖြစ်တာပေါ့အစဉ်ကလေအမြဲတဆင့်ပြီးမှတဆင့်လောက်တက်တဲ့ပုံစံကိုကိုယ့်ကိုစူးစမ်းပြီး change လုပ်ရပေါ့နော်အရင်တော့ကတော့ဇင်ဟာဟိုပညာဆိုလို့ရှင်လဲဒီပြန်ထဲမှာတန်တယ် shooting ဆိုလဲသွားတယ်တည်ရမလားစီးပွားရေးဆိုလဲလုပ်တယ်အကုန်လုံးဟိုဒီပြန်ထဲလောက်ခဲ့တဲ့သူပေါ့နော်ဆိုအခုချိန်မှာအကုန်လုံးဟိုတပန်လက်လုံးမယ်ဆိုရင်ကအရင်အချိန်နေနဲ့ရပါမယ်လူကြီးတွေအချိန်နေနဲ့じゃမရဘူးပေါ့နော်လူကြီးတွေအချိန်နေရဘာလို့မရလဲဆိုတော့အဲပုံမှန်လင်းပြောရရင်သူတို့မရှိတော့မငိုချင်ဘူးပေါ့နော်အစီပွားဆိုတာခဏစဉ်ပြောလို့ပဲမသိမချင်းလုံနေရမှာပေါ့နော်ပညာရေးကလည်းပညာလို့အိုဒီမရှိနော်ဆိုတော့စီပွားရေးရဲ့ပညာရေးလူမှုရေးဆိုတာလည်းကိုယ့်ကိုချစ်တဲ့တငယ်ချင်းကချစ်နေမှာပဲခင်တဲ့တငယ်ချင်းကခင်နေမှာပဲဆိုတော့ဒါရီကအချိန်မျိုးအစားထိုးပြန်ရတယ်လေဒီစင်းဘွားမှာတန်မိုးရှိရဲ့ဒီလူကြီးတွေပေါ့အဲ့တော့စင်းဘွားမှာအစားထိုးပြန်မရနိုင်ဘူးဆိုတော့သူတို့ကိုစင်းနံပါတ်1ဦးစားပေးရွေးချယ်လိုက်တာပါအဲ့ဒါကြောင့်စင်းအားလုံးရက်ချလိုက်တာပေါ့နော်အဖေကကန်ဆာဖြစ်ထားတာခွဲထားတာပေါ့နော်ဟာဆိုတော့နှစ်ဖေးကျမရေးရလဲအမြဲ check up လုပ်နေရတယ်အတော်ကတော့ဟိုပါပေါ့ Alzheimer ရဲ့စိတ်ရောဂါတွေအတွက်ဖြစ်တော့စိတ်ရောဂါဆရာဝန်ရဲ့ဒီအုံနောက်နဲ့အာယုံကြောရဲ့ပြနေရတယ်အခုဆိုရင်ခုနကဆိုသူဖြားရတယ်ပေါ့နော်ချောင်းဆိုးပြီးတော့အဆုတ်ထဲမှာချွဲနေထားတော့ဆိုတော့လူကြီးတွေကတခုတခုဖြစ်မှာပဲဆိုတော့ဒါဟိုဇင်ကဟိုခန္ဓာရင်ရှိအောင်ပြင်ဆင်ဖို့ပဲလိုတာပေါ့နော်ဒီထက်ခက်ခဲသွားရင်လည်းခက်ခဲသွားမယ်ဟိုဒီထက်လွယ်ကူသွားရင်လည်းလွယ်ကူသွားမယ်ဆို life is always challenging ပေါ့နော်ဇင်တို့ကတော့တနာတာပေါ့နော်သူတို့တနာတဲ့စိတ်ဖြစ်တယ် pressure တော့မဝင်ပါဘူးဆိုတော့ဒါတွေကလောကကြီးမှာဟိုလူတိုင်းကြုံရမယ့်ကိစ္စတွေပဲဟိုဒီစဉ်ဝမ်းနေစားအတော်တနာလို့ပေါ့နော်ซีဖြစ်သွားတာပေါ့ဆိုတော့မနေ့ကအတော်ဆုံးကိုဖြည့်တဲ့စကားလေးပေါ့နော်။ဘာလဲဆိုတော့သူလည်းကောင်းချင်တာပေါ့တဲ့ပေါ့နော်ကြည့်မလား။သူ့လိုလေးဖြစ်သူတော့တနာကိုကောင်းတယ်လူကြီးတွေကလေ။စိတ်မကောင်းအောင်မဟုတ်စေ။ depression တော့မရပါဘူးဇင်က။ဘာလို့ depression ရရမှာလဲ။လူကြီးစာပြုစုရမှာပဲလေ။အဲ့တော့ကိုစဉ်းညစ်စရာလို့မမြင်ဘူးပြောတော့ပြောသေးရဲ့။ကံကောင်းတယ်လို့မြင်နေဇင်ရတော့လေ။ပြုစုခွင့်ရတာကံကောင်းတယ်ပေါ့နော်။သူတနာတယ်သူတို့လေရ။ဆိုင်ချေကတနှစ်ရှိပြီပေါ့နော်ဒါမဲ့ဟိုထင်မှတ်မထားလောက်အခြေအနေကကောင်းတယ်ဟိုကိုဆိုင်ကိုကိုလည်းတကယ်တော့မလာဖြစ်ဘူးပေါ့နော်ဟို customer တွေကကိုထပ်ပို့ပြီးတော့လာတဲ့အချိန်ကများတယ်အများတယ်ကြာလို့ရှင်ကိုကိုတွေ့လို့ရှင်တော့သူကကြောင်ကြည့်ပြီးအော်ဒီနေ့အမလာလာလားပေါ့သိရမလားအဲ့လိုမျိုးပေါ့ဟို customer တွေကလည်းတကယ်ကို loyal customer တွေလာတဲ့ခါကျတော့ဟိုဇင်ကန်ကောင်းပါတယ်ပြီးတော့ဇင်ဆိုင်ကကလေးတွေကလည်း artist တွေကလည်းတော်တယ်ဆိုတော့ဆိုင်ကဟိုထင်မှတ်မထားဘူးတနှစ်နဲ့ခုလိုမျိုးဖြစ်လိမ့်မယ်လို့လေအဲကျေးဇူးတင်ပါတယ်ဟုတ်ပါလေအရင်ကတော့သူလိုကိုလိုကုန်တဲ့ဟာပဲကုန်တာပါဟိုအရန်အများကြီးလည်းမဟုတ်တလို့ယင်းကြီးကနေတော့လည်းမနေဘူးပေါ့နော်ဒါမဲ့ဟိုစိတ်ရှိရှိလေးနေတော့စောင့်ပြီးတော့ဟိုစီးပွားရှာသွားမှာပေါ့ရှာသွားမှာပေါ့လေကုန်စည်နှုံးနေရလဲအားလုံးတက်နေရဆိုတော့အခုချိန်ဟိုမီဒီယာလည်းပြက်ဆိုတော့ဟိုအခုချိန်ခံရတဲ့ဒုက္ခကတော့ကိုတယောက်တည်းခံနေရတာမဟုတ်တော့လဲကြိတ်ခံပေါ့အဲဇင်ကဘယ်လိုလဲဆိုရင်ဟိုပါဝန်ထမ်းကိုပြောင်းအောင်ထားတယ်ထဲမှာပါတဲ့အုံနာထဲမှာပါတယ်ပေါ့နော်ဇင်သူတို့ကိုဟိုလုပ်ငန်းရှင်တယောက်လိုမဆက်ဆံမဲနဲ့ဇင်ခေါင်းဆောင်တယောက်လိုပဲအများရန်ဆက်ဆံနေပါတော့အကိုကိုတိုင်းလည်းတက်တက်ကြွပြပြရှင်နေတယ်လုပ်ချင်တဲ့ကံရင်စိတ်ရှိတဲ့သူတယောက်ဖြစ်အောင်နေတယ်အဲ့တော့သူတို့ကလည်းဒါကိုနောက်မှာရှိရတဲ့ကြောင့်ကိုယ့်ကိုပဲကြည့်ပြီးတော့သူတို့ကလည်းဒါအတူယူမှာပဲပေါ့နော်ဆိုတော့ဟိုလုပ်ငန်းခွင်မှာပြပြရှင်တင်းတင်းမမြတ်နဲ့တော်အောင်နေဖို့အတွက်
သူတို့ဇင်အမြဲပြောပြတယ်သူတို့ကလည်းအိုက်တမ်းပဲလိုက်ပြီးတော့နေပါတယ်ဆိုတော့ဝန်ထမ်းတဲ့ဇင်နဲ့တသားတယ်တသားတယ်အမြဲဖြစ်အောင်နေရတယ်မှာပါပါတယ်ဟုတ်အဲမိန်းကလေးတယောက်အနေနဲ့လုပ်ငန်းတစ်ခုဘယ်လိုပုံစံမျိုးရွေးချယ်တင်လဲဆိုလို့ရှိရင်ကိုယ့်ရဲ့အနေအထားနဲ့ကိုယ်ကိုကိုယ်စံနဲ့ကြိုက်တဲ့လုပ်ငန်းမျိုးကိုရွေးချယ်တင်ပါတယ်ကိုယ်နဲ့အရန်အလန်းကွာတဲ့ပေါ့နော်အာဟာမျိုးကိုအိမ်မှတ်ထားရဲဆိုရင်လည်းတဆင့်ချင်းစီဖြည်းဖြည်းချင်းသွားတင်ပါတယ်ပေါ့နော်မဟုတ်ဘဲနဲ့ကိုရှိနေတဲ့အနေအထားကတမျိုးကိုဖြစ်ချင်တဲ့အနေအထားအရန်ကြီးရဲဆိုလို့ရှိရင်မိန်းကလေးတယောက်အနေနဲ့ဘလို့ပြောမလဲအရန်လဲစိတ်ပင်ပန်းစီမယ်ပို့ပြီးတော့လဲသူ့ဘဝမလုံခြုံဘူးမအေးချမ်းဘူးပေါ့နော်ဆိုတော့မိန်းကလေးတယောက်ကသူ့မှာရှိတဲ့ပညာသူ့မှာရှိတဲ့အနေအထားသူ့မှာရှိတဲ့အတိုင်းအတာသူ့မှာရှိတဲ့အရေးအချင်းနဲ့တင်းတင်းမြောက်ပတ်တဲ့လုပ်ငန်းမျိုးကိုရွေးချယ်တာသူ့ဘဝအတွက်လုံခြုံတယ်လို့မြင်ပါတယ်မဟုတ်ဘဲနဲ့အရန်အလန်းကွာတဲ့အနေအထားမျိုးကိုမျှော်မှန်းနေမယ်ဆိုလို့ရှိရင်တော့ဖြည်းဖြည်းချင်းပဲသွားစီခြင်းနဲ့မဟုတ်လို့ရှိရင်သူ့ဘဝမလုံခြုံဘူးပေါ့